They don't see people. The left mallow, I see, get her like a. She don't even salute the bomb. You don't even pay out the pillow. The left mallow. And they show up. Yaro, Sivita, Hindu, people. Tanisha, your job, you know. Dry, you may have it for me. ကျန်ရှိနေချက်တူချက်တူမတ်တီထားရမှာကဂျင်းကနောက်ဆုံးချက်ခါဒီမှာထဲအနာကဘုံဝေးစေတာကိုရောက်စေချင်တယ်။ဒီရာလာရောအရာတမှုရယ်လက်ခွေခွာရယ်စာပါဝင်လက်ပစ္စည်းတွေပါတယ်။စီတဲ့ဘင်းနဲ့ပူလာပြီဆိုရင်စာကြော်ပါတော့မယ်။ ကြည့်ရတာချင်းချက်ထားတယ်ချက်တူကြည့်လိုက်ရတာပါချက်တူကြည့်ရအောင်လည်းနေကျင်လာပြီဆိုရင်ချက်ချရတယ်ပြန်ထည့်မယ်ချက်တူကြည့်ထည့်ပါပြီ ဒီပါရဲအစီအစဉ်တန်လေးရောက်သွားလို့ရပါတယ်။ဒီထက်ပြင်တော့ခါရဲမိပင်လို့ရပါပြီ။အဲ့ဒါဆိုရင်ရန်ကောင်းတဲ့အရာသားလေးပြေတော့ပြင်နေလို့လည်းတော့ရပါပြီ။ယမ်းမီ thank you ပါ။